กบ้าประมาณส่วนเนาะมีไล่ตานในซ่าจินเสียกางบีตีจ้าบุกางในซ่าเสียรีมีอาชีพบาร์เลยถ้าเป็นเมเล่ซีจีบียาตามชีเรซ่าเสียรีซ่ากางบีเลี้ยงเนี่ยในซ่าหนุ่ยเลยมีอาพยาชีนิจาบาร์เลยเพราะยามเสวยเนาะเปียร์เป็นเส้นเมตันในซ่ามิวรีบอแต่ขณะเลี้ยมาส่วนเลี้ยงวิ่งกงเจจัตตาบีซ่ากางในซ่าลีรีเลชินิตาบาร์เลยစေပေါ်ချက်ကတော့ပြည်သက်ကြီးလိုမြင်ရင်တော့ရှုံးနိုင်မှာတော့မဟုတ်ပါဘူးเนาะအာရှနိုင်ငံတွေမှာတည်ရှိနေပြီးတော့ဒေါ်လာအောက်တာကြက်တဲ့မဲ့စားစရာလေးတွေကိုဖော်ပြပေးလိုက်ချင်ပါတယ်ဒေါ်လာဆိုတာကတော့ American Dollar လည်းရှိတယ်လို့ Singapore Dollar လည်းရှိတာပေါ့เนาะဒါပေမဲ့လေကျမတို့ကတော့ American Dollar နဲ့ပဲတွက်ပြီးတော့ပဲပြောလိုက်တော့မယ်เนาะမြန်မာနိုင်ငံကစားစရာတွေလည်းပါရှိတာကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုလိုက်ပါရစေရှင်နံပါတ်1 Farစကောက်ဆွဲရီအသီးရွက်တွေနဲ့ပြုတ်လုထားပြီးတော့အသားလေးတော်တော်များများပါရီစုပြုတ်လို့စားကြရတဲ့မျိုးပါသူကတော့ VNN နိုင်ငံမှာရှိတဲ့လမ်းပေးဆိုင်လေးတွေအပြင်စားတောက်ဆိုင်အကြီးကြီးတွေမှာလည်းတွေ့နိုင်ပါတယ်နမီကတော့ Far လို့ခေါ်ပြီးလူတော်တော်များများကတော့လမ်းပေးနေရာလေးတွေမှာထိုင်စားနေတာကိုကြည့်ချင်းအဖြစ်သူတို့တွေဘလောက်တောင်ကြိုက်ကြလဲဆိုတာကိုသိနိုင်မှာပါနော်အသားတွေအများကြီးပါလို့ဈေးကြီးမယ်လို့ထင်နေရင်တော့မှားသွားပါလိမ့်မယ်လမ်းပေးအစားစားဆိုတဲ့အတိုင်းဒေါ်လာတော့မပေးရပါဘူးတဲ့နံပါတ်2မမလို့ခေါ်တဲ့ဖက်တောက်တစ်မျိုးကိုတော့နီပေါနိုင်ငံနဲ့ဘူတန်နိုင်ငံတွေမှာအဓိကအများဆုံးစားသုံးကြပါတယ်အသားအမျိုးမျိုးနဲ့ပြုလုပ်ထားပြီးတော့အချင်းရင်လေးနဲ့တွတ်စားလိုက်ရင်တော့ဖြစ်တကယ်ကိုရှာလဲသွားစေနိုင်တဲ့အရာသာတစ်မျိုးပါအထူးသဖြင့်ပေါက်စီလို့လည်းခေါ်ပြီးတော့မြန်မာနိုင်ငံမှာစားနေတဲ့ဖက်ထုတ်ရဲ့ပုံစံနဲ့လည်းတတော်ကိုဆင်တူပါတယ်အဲ့ဒီမောင်မောင်လို့ခေါ်တဲ့ပေါက်စီပူပူလေးကိုတော့နေ့နေ့အရင်ကြပြီးချမ်းအိတ်နေတဲ့စားရသည်မှာစားလေလေရှိကြပါတယ်။ဒီတဲ့အတိုင်းပဲဒေါ်လာအောက်ဆိုတော့တန်ပြီးရင်ကိုတန်နေတော့တာပေါ့။တကယ်လို့နီပေါနိုင်ငံကိုအလဲသွားခဲ့မယ်ဆိုရင်တော့မောင်မောင်လို့ခေါ်တဲ့ပေါက်စီဖတ်ထုတ်ကိုမစားခဲ့ရဘူးဆိုရင်တော့နီပေါကိုသွားလေခဲ့တာပြိုင်တကြီးတို့တွေဘာမှမထူးလိုက်တယ်လို့ပဲဖြစ်သွားမှာနော်။နံပါတ်3 Hard Time ကချိုင်းဆိုတာကတော့ထိုင်းနိုင်ငံမှာပဲနာမည်ကြီးနေတဲ့စားစရာတစ်မျိုးပါ။စံခေါဆွဲကိုကြက်အလေးနဲ့မှွေကျော်ပြီးတော့ပဲပြားရည်၊ပစွန်ကြောက်ရည်၊ကြက်သွန်ဖြူရည်နဲ့ပဲမုတ်၊ငယုတ်တီအချင်းရည်လေးတွေနဲ့တွဲဖက်ပြီးစားတောက်ရတာဖြစ်ပါတယ်။ထိုင်းနိုင်ငံမှာလူတော်တော်များများသဘောကျတဲ့လမ်းပေးအစားအသောက်တစ်မျိုးဆိုရင်လည်းမမှားဘူးပေါ့နော်။ပတ်စံကလည်းဒေါ်လာတောင်မပေးရဘူးဆိုတော့တန်ပြီးရင်ကိုတန်တာပေါ့။တကယ်လို့ပြည်သက်ကြီးတို့တွေထိုင်းနိုင်ငံကိုသွားလည်ခဲ့မယ်ဆိုရင် part time ကိုမဖြစ်မနေစားသင့်ပါတယ်နော်နံပါတ်4 Fuka Pani Puri Fuka လို့ခေါ်တဲ့လမ်းပေးစားစားတစ်မျိုးကတော့အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာအများဆုံးအစားတောက်တဲ့လမ်းပေးအစားအစာတစ်မျိုးဖြစ်ပါတယ်ဒေသခံတွေကတော့ Pani Puri လို့ပဲခေါ်ကြပါတယ်ဂျုံကိုဘောလုံးပုံစံခက်ရရလေးဖြစ်အောင်ကြော်ထားပြီးတော့ငယုတ်တီအာလူတဲရီကိုအစားသွတ်ထားပါတယ်ပြင်းတော့မကြီးမဲနဲ့ပြုတ်လောက်ထားတဲ့အချင်းလေးနဲ့စမ်းပြီးတော့စားလိုက်ရင်ချင်းချင်းဆက်ဆက်လေးနဲ့စားလို့ကောင်းတဲ့အစားအစာတစ်မျိုးပါသူကတော့တပွဲလုံးကိုမှ $1 တော့မပေးရပါဘူးเนาะနံပါတ်5 Isaon Isaon လို့ခေါ်တဲ့အစားအစာတစ်မျိုးကတော့ကြက်ဥတွေကိုဒုံးနဲ့ထိုးထားပြီးတော့กินထားတဲ့အကင်တစ်မျိုးပါသူကတော့ဖိလစ်ပိုင်နိုင်ငံမှာလူကြိုက်များတဲ့လမ်းပီးအစားအစာတစ်မျိုးလည်းဖြစ်ပါတယ်ကျဥလေးကိုရင်းနဲ့တေချာစွာစိတ်ကြောပြီးဒုတ်ထိုးပြီးတော့မိကင်ထားတာပါသူကတော့အချင်းရင်လေးနဲ့တွတ်စားရတာကိုလူတော်တော်များများကြိုက်နှစ်သက်ပါတယ်အချင်းကအတန်းလို့ပြောလို့ရမှာပေါ့နော်ဖိလစ်ပိုင်နိုင်ငံမှာဆိုရင်တော့အီဆာအောလို့ပြောလိုက်တာနဲ့မသိတဲ့သူမရှိသလိုသူတို့နိုင်ငံရဲ့နံပါတ်1အစားအစာအဖြစ်လည်းသတ်မှတ်ထားကြပါသေးတယ်သူကလည်းဒေါ်လာအောက်သာကြတဲ့မိအရသာရှိတဲ့စားစရာတစ်မျိုးတွေမှာပါဝင်ပါတယ်နံပါတ်6နာဇီဂိုရန်အင်ဒိုနီးရှားနိုင်ငံမှာလူကြိုက်အများဆုံးစားစရာတစ်ခုလို့ပြောလို့ရပါတယ်။သူကတော့ထွေထွေထူးထူးစားစရာတော့မဟုတ်ပါဘူး။ထမင်းကျော်ပါ။ကဲကဲကဲထမင်းကျော်လို့ပြောလို့လဲဝေလူကျော်ကိုပြေးပြီးတော့မြင်မနေပါနဲ့အောင်နော်။ညီမထမင်းကျော်မဟုတ်ဘူး။အင်ဒိုနီးရှားထမင်းကျော်ပါ။ဒီနာစီကိုရဲလို့ခေါ်တဲ့အင်ဒိုနီးရှားထမင်းကျော်လေးရဲ့ထူးခြားချက်ကတော့မိခိုနဲ့လေးသင်းနေတာလို့ပြောရင်တော့ပြည်သက်ကြီးတို့ရဲ့အတွက်ထူးဆန်းကောင်းထူးဆန်းမှာပေါ့နော်။ဟုတ်ပါတယ်လူတော်တော်များများကတော့အကျော်တော်တွေမှာမိခိုနဲ့တင်းနေရင်မကြိုက်ကြပါမယ်လေသူတို့တွေကတော့နာစီကိုရန်ကိုအရှမ်းကိုကြိုက်ကြပါတယ်မိခိုနဲ့တင်းတင်းလေးရနေတဲ့ထမင်းကျော်ကိုအင်ဒိုနီးရှားရောက်ရင်စားပြစ်အောင်စားလိုက်ကြပါအောင်နော်နံပါတ်9နာစီလာမတ်မလေးရှားမှာနာမည်ကြီးတဲ့စားစရာတစ်မျိုးပါအောင်ထမင်းကိုစက်သားကျွတ်ကျွတ်ရွရွလေးနဲ့စားရမှာပဲဖြစ်ပါတယ်လ
ูดูดูเมียกันเหรอนี่เลยจะซาจิเนี่ยจะซาจิเนมาสายพี่นี่เอาช้างก้อนเนี่ยซาซาเดมิโอเลยพี่ไปมาเลเซียลืมมิโอเลยแต่จะซาจิอาเดมิโอบอกนั่นแม่ชื่อ fish amok fish amok กันเหรอกัมบอร์ยานั่งมาเนี่ยเมจีเรฮินเดมิโอเลยพี่ไปงาโก้องโนกลีเนี่ยย้อนนัดชะตาราพี่ปีดอแต่ขาดเลยมาส่วนยังองกงลีเนี่ยเราเทไปบาดีเลยดูการ์ดองโนเนี่ยชะตาราจ้าญาติการ์ดสิ่งสิ่งนี้เนี่ยชุดชุดเล็บพี่เนี่ยเสมาบ้าจะเป็นเมลีทำเมลีเนี่ยด้วยซาลายเนาะแต่แกกูก้าวเนี่ยซาเซียลีพี่ดามโอ้กามอริยาในงานตาริการ์ดตัดต่อลีกูใจเนี่ยจะจ้าวเลยแกเปิดตาจิโร่กามอริยาในงานกูตัวเล็กเมื่อส่วนเนาะฟิชอาร์มกูมาพี่มันเนี่ยซาเดมาเนาะนั่นมันกูชาควิจับตะเกลอบริษัทจีโรริสิงคโปร์ก็ตั้วแลกเมซื่อยเนาะมีซันเตเนี่ยซาซาตะမျိုးเรมาปาเวมาเลยนามเองก็ทุทุซันซันเมเนาะชาควิจาวติชาควิจาก็รอญักข้าวซวยอปยาโกเป้ซีงียวดีเป้รีปินปอกติเดปะซุนรีบาแท่ပြီးတော့จ่อลอท้าติสิงคโปร์ซาซาตะမျိုးဖြစ်ပါတယ်သူကလည်းဒေါ်လာအောက်ซาซารีเรมาปาเวနေပါတယ်နံပါတ်30မောက်ဟင်းကမောင်ဟင်ခါကတော့မြမရိုးရအစားအစာတစ်မျိုးပဲဖြစ်ပါတယ်။ငါရဲ့အနံ့ကိုမှွေးနေတဲ့အထိစီတက်ပြီးစပလင်းနေငပြောပင်နေနဲ့ထိပ်ပြီးချက်ထားတဲ့ဟင်းရီကိုမောက်ဖက်ကလေးနဲ့ထည့်ပြီးစားရတဲ့စားစရာတစ်မျိုးလည်းဖြစ်ပါတယ်။အိုဘဲဥရီငဖဲရီအစော်ရီအဆုံထည့်စားရင်တော့မှ$1ပြည့်ဖို့ကတော်တော်လေးကိုခံပါပါ။မောင်ဟင်ခါကတော့မြမနိုင်ငံမှာမနက်စာအနေနဲ့ဦးစားပေးစားတော့လေရှိကြပြီးတော့အစာပြေအနေနဲ့လည်းစားလေရှိကြပါတယ်။ကဲခုပြောပြပေးသွားတယ်ဒေါ်လာအောက်အစားအစာတွေထဲမှာပြိသက်ကြီးတို့စားခြင်းနဲ့ပြိသက်ကြီးတို့အကြိုက်ဆုံးဖြစ်မဲ့အစားအစာကဘာဖြစ်မလဲဆိုတာကိုအောက်က comment box လေးမှာပြောခဲ့လို့ရပါတယ်နော်